အားလုံးပဲမင်္ဂလာပါဗျ။မင်္ဂလာအခါပေးစီစဉ်ရနေပြီးတော့ကြိုဆိုလိုက်ပါလေဗျ။ကျွန်တော်ကတော့ထပ်ရောက်နေဖြစ်ပါလေ။2022ခုနှစ်ဇန်နဝါရီလ23ရက်နေ့အတွက်တနေ့တန်မင်္ဂလာအခါပေးစီစဉ်ဒီကိုတဲရော့ကတ်တွေနဲ့နမိတ်ဖတ်ပြီးတော့ဟောကြားပေးတော့မှာပဲဖြစ်ပါလေဗျ။ဒီလိုနေမျိုးမှာရှေ့တိုးအပ်ကနောက်ဆုံးအပ်ကသုံးဖြည့်အပ်ကတဲ့ကိစ္စကြီးကြုံရတတ်ပါတယ်ဘေးကျက်နံကျက်ကိစ္စလေးတွေကြုံရတတ်ပါတယ်ရှေ့တိုးလို့ရှိရင်လည်းတောင်တိုင်းပေါ်နေပြုတ်ကြမယ်နောက်ဆုံးလိုက်လို့ရှိရင်လည်းအစိတ်ရှိတဲ့တံတော်တွေကိုကဲ့ကဲ့အဲ့လိုမျိုးဘေးကျက်နံကျက်စဉ်းစားအပ်ကတဲ့တွေးကောအပ်ကတဲ့သုံးဖြည့်ချက်ချရတဲ့ခက်တဲ့ကိစ္စမျိုးတွေကြုံရတတ်တဲ့နေ့တစ်နေ့ပဲဖြစ်ပါတယ်ဒီလိုနေမျိုးမှာရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိမယ်ဆိုရင်တော့မလုံတင်သေးပါဘူးဗျာနော်ငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံရမယ့်ကိစ္စတွေဆိုလို့ရှိရင်လည်းမလုံတင်သေးပါဘူးစာချုပ်စာတမ်းမှာလက်မှတ်ရေးထိုးရမယ့်ကိစ္စတွေဆိုရင်လည်းရှောက်ရှားတင်တဲ့နေ့တစ်နေ့ပဲဖြစ်ပါလေဗျဒီလိုနေမျိုးမှာထီးဗနက်နာရီအထည်လိတ်ဒေါ်လာတိုက်ကန်တယ်လီဖုန်းဒီလိုကိစ္စတွေကတော့ကောင်းတယ်ဗျစနေနံဖြစ်တဲ့တာထတရဏပါတဲ့လုပ်ငန်းတွေနိုင်ငံရေးချားနဲ့ပတ်သက်တဲ့ကိစ္စတွေကတော့အလွန်အင်မတန်မှကောင်းတဲ့နေ့တစ်နေ့ပဲဖြစ်ပါလေရဲတနည်းဆောင်ရွက်ပါအောင်မြင်မယ်ဖြစ်ထောင်းမယ်ဗျအလားတကျဒီလိုနေမျိုးမှာရေးရအကြောင်းအရှိတို့လက်ကြီးကလာနေနဲ့ဝစ်စင်ခြင်းတယ်ဆိုလို့ရှိရင်တော့အပြာရောက်ပါသောဝစ်စားတွေဝစ်စင်ခြင်းအပြင်ကံခွန်လန်းကောင်းတွေပွင့်လန်းစီမှာပဲဖြစ်ပါတယ်ဗျဒီလိုနေမျိုးမှာထီထိုးကန်ဆန်းခြင်းတဲ့သူတွေအတွက်ကတော့တက္ကနန်းခုနှစ်ကနန်းပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်ပါတယ်တက္ကနန်းခုနှစ်ကနန်းကတော့ဒီလိုနေမျိုးမှာစိုးမိုးအကောက်နဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ဗျဒီလိုနေမျိုးမှာကံကောင်းနေတဲ့နေသားသမီးတွေကတော့တလင်းလာသားသမီးတလင်းလာနာမည်ပါတဲ့သူကခကကငါပါတဲ့သူတွေကတော့ကံခွန်လန်းကောင်းနေကောင်းနေတဲ့နေ့တစ်နေ့ပဲဖြစ်ပါတယ်ဒီလိုနေမျိုးမှာအင်္ကာသားသမီးအင်္ကာနာမည်ပါတဲ့သူစစစဇညပါတဲ့သူတွေကတော့ကံခွန်လန်းကောင်းနေအနေငယ်ကံငယ်နေတယ်ကံနေနေတာလေးကိုတွေ့ရပါတယ်ဗျဒီလိုနေမျိုးမှာငွေပွားတဲ့သားသမီးတွေကတော့လေကနန်းသမားတွေဖြစ်ပါတယ်ဗျလေကနန်းသမားတွေဖြစ်တဲ့အတွက်စည်ရေးအုပ်ချုပ်ရေးတွေကိုစိတ်ဝင်စားတယ်ဥပဒေတည်ရေးဆွဲတာတွေကိုစိတ်ဝင်စားတယ်နိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုစိတ်ဝင်စားပါတယ်ဗျအများနဲ့ပတ်သက်ဆက်လွယ်တဲ့ကိစ္စကိုတူဦးတဲ့တယောက်လည်းမဟုတ်ပဲတဲ့လူအများအတွက်လှုပ်ဆောင်ရတဲ့ကိစ္စတွေကိုလွန်စွာမှစိတ်ဝင်စားတဲ့သားသမီးတွေပဲဖြစ်ပါတယ်သို့တော်လည်းပဲစီးပွားရေးကိစ္စမှာတော့အားနဲ့တက်ပါတယ်ဗျသူတို့ကတော့စိတ်မြန်တယ်စိတ်တူတက်တယ်ဗျဒါလေးတစ်ခုကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါတယ်ဗျဒီလိုနေမျိုးမှာမိမိရဲ့ရောင်းကုန်ပစ္စည်းတွေကိုရောင်းထွက်ခြင်းလဲဆိုလို့ရှိရင်တော့မိမိရဲ့ရောင်းကုန်ပစ္စည်းတွေကိုကိတ်မုန်လေးနှစ်ချက်နဲ့ထီပြီးတူပြီးခောက်ပြီးတော့ဆူတောင်းပါဗျအရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့မိမိရဲ့အိမ်ဖျားစင်မှာကန်းကော်ညွန့်လေးနှစ်ညွန့်ကိုဖန်ခွက်တန်တန်လေးကိုရေးထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ်လူပူဇော်ပြီးတော့ကိုယ်ဖြစ်ရှင်ဆုံးဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အတန်ထွက်ပြီးတော့ဆူတောင်းပါဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့တမ်းမှန်တံပုတ်တော်ဆိုတဲ့ဂုံတော်ကိုတနေ့ပတိနှစ်ပတ်ဆက်ပြီးတော့မှကိုယ့်ရဲ့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုတွားရောက်ပြောဆိုခြင်းအပြင်ကံခွန်လန်းကောင်းနေပွင့်လန်းစီပြီးတော့အောင်မြင်မှာပဲဖြစ်ပါလေဗျလူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများဒီလက်ယနေ့ယခုကျန်းနေစပြီးတော့အောင်မြင်တည်တဲ့အောင်မြင်ခြင်းတိုးတက်တည်တဲ့တိုးတက်ခြင်းဒီမုတ်ချမသွေဖြစ်ပါစေတည်းတွားလန်းတာလို့လာလန်းဖြောင်းပါစေတည်းဘေးပရာဝေးကွာပါစေတည်းမိုးစံပတ်မှာလန်းဖြားနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်ုပ်ထ่ายအောင်လည်းလူကြီးမင်းတို့ကဒီနေရာကနေစူတောင်းမြေတာများလှိုက်လိုက်လေလေပို့တာလိုက်ရเจ้าပါဗျာ